シリアン、タシムピレ、スーラー、スーラー、ナガジョ、スーラーがいいよ。スーラーで。さあ、ビオピアン、ありがとうございます。スーラー、ファイティン。あ、めしろ、スーラー、ファイティン。あ、めしろ。ファイティン、ファイティン。ファイティン、ファイティン。レギセマルラ。セブンブエマ、ブロマメナ、クロナヨジュザー。シャー、ナイスヤム、レギセマルラ。ファイティン、ジュアジュアイン。7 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 7
လူပါလေအမအကြည့်ဦးကြည့်ဦးကြည့်နင်းနန်တာမြင်းနန်တာအော် easy တလင်းလာအင်းကဘုဒ္ဓဘူးအဲ့လုံးရင်ဘုဒ္ဓဘေကတော့အင်းကတော့ပြီးပါပြီ easy တို့ထိုးကြတယ်တော့တော်တော်လေးပေါ့5စက္ကန့်ပဲကြာသူကကအစောကြီးကကျွန်တော်ပြောပါမယ်ကြာ5စက္ကန့်ပဲကြာတယ်ဟုတ်လားပညာရည်ကြီးဆိုအဲ့လိုပဲနှိမ်လို့မရဘူးတက်ကြီးပါဟဟလားတောက်ချားလေးနှိမ်လာလို့လည်းရတယ်ဟဟလားဘာအဲ့ဘွယ်လေးကောင်နောက်တစ်စီးကလည်းကန်ဝကေဟုတ်တယ်ဟုတ်တယ်ကေလေးရောလာပြီအဲ့ကြောင့်သူတို့ဟုတ်ပါလေဟုတ်ပါလေကန်လည်းပုံချကြပါလေဟုတ်ပါလေကဲတို့ဟင်းအတူရအောင်လေဟာဟင်းအတူလားဟင်းအတူဟာဟင်းအတူဆိုတော့ဘာဟင်းအတူလဲဟာဟင်းအတူလဲအတူတဲ့နံပါတ်ကမရှိတော့ဘူးဆိုတော့ကျွန်တော်နံပါတ်မရှိဆိုโอ้ว่าแต่เนี่ยเลยเนี่ยป่ะ900กูกูเนี่ยวินจิอ๋อโหหอบพี่แต่พี่ฮาเนี่ยก็เลยกูอ่ะจริงๆแล้วป้านหมี่เนี่ยป้านหมี่ป้านหมี่ไอ้บ่าตุยก็แบ่เลยกระหม่าบ้าส่วนเราตีดีเว้ยสะบั้นตีดีป่ะล่ะพอป้านเลยกระหม่าบ้าล่ะไม่จ้าพูดเลยป้านล่ะอะตําหมดแล้วน้องๆมาป้านป่ะในลงเนี่ยแกจริงๆเนี่ยเปียเอาได้3ลง3ลงน้องๆมาป้านป้านชื่อตรงมานี่นี่หมู่ปันนี่สุปันนี่สุปันโหไล่อ่ะเนี่ยมันจะสักกันเนี่ยมันจะสักกันเนี่ยสักกันเนี่ยสักกันเนี่ยนี่กันก็ได้นะพี่แกงก็อยู่นี่ว่ะกันก็ได้โตเตซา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 โตလေးလုံးနဲ့အပြိုးပေါင်းတော့6000ရပြီကြည့်မယ်လေးလုံးပါလေးလုံးနာလေးဘိုက်အောက်ရှင်းခံလား1 byte 1 byte စာစာကလေးစာဟုတ်ပြီစာဘူးတော့စာဘူးတော့ဟုတ်ပါတယ်ဘူးစက်ပါတယ်ဘူးစက်ဘာပဲပြောပြောကိုရကံကောင်းတယ်ကံဆက်ပြီးတော့ဟာမိုနီလူကတ်လူကတ်လဲရပြီကိုလိုက်ဟာမိုနီတခြားပြောမယ်မားတို့ဘွဲ့မှာဟာမိုနီတခြားပြောမယ်ဘဘက်ကလေအော်ဟုတ်တယ်ပါပြရတယ်ပြရတယ်ပြရစိတ်ကပြောနေလို့စင် sorry ပြရမပြတော့ဘူးပြရတော့သူကအခုဓမ္မမှာဘယ်လောက်တော်တာကိုကိုကလေ AC ပါကျွန်တော်တို့ AC ကျွန်တော်တို့ AC 5 5 5 4 5 5 4 5 4 4 4 you like 4 you like တော့ AC 4 လွယ်တယ်ကြည့်ရအောင်ငါငါမျိုးစားမြားငါလောက်ဘူးဟဲ့ဘယ်နှလုံးနှလုံးနဲ့ဩငါငါဘူးပါ105ငါရွှေငါတန်ငါပါနီငါနီငါနီဟေးနီရလို့အမေငါတော့ကြာနေတယ်ဘယ်တော့မှမရှိဘူးတော့ငါစက်ကတော့ဝဲဟေးဟာကဲတီးဒါနီရတွေ့နေလို့ကိလူကတ်လာပါပြီဟာဘူးဝဲပြလိုက်ပြလိုက်လူကတ်ကျဆိုတာတိတ်နေမကောင်းကြည့်ကြလေးတက်နေဦးတက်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 အဲ့ဒါကလည်းတော့ပြန်နေရတယ်။ဒီကွာရဲကြီးကလေးတွေကိုပြေးပြီးတော့ဘယ်လိုလဲဆိုတင်ရတာ။ဟေးပြာဆိုတာ3မျိုး4မျိုးပဲဒီ10မျိုးအမအလွတ်ချက်ဘူးခက်တာလာပြီခက်တာလာပြီ။ဒါဝင်နေတယ်ခက်တာလာပြီ။ခက်တာခက်တာလာပြီမှန်တယ်ခက်တာလာပြီဆိုတော့သကောင်းသွားကြ။သကောင်းချင်ခဲ့တော့အားပြီ။အမလည်းတော့မှလား။ကဲခက်တာလေးလာပြီ။ဘယ်သူကကြိုပြောတော့ကွာ။လောင်ကပြောတယ်ကိုသိန်းလုံးပါမရှိဘူး။ပြေးလို့လာအောင်။ပြေးလို့ပါလား။ဝမ်ဝမ်။ဝမ်ရပါ။အေးว้าติสัวได้ติว้าวๆติบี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 ติตั๋วไปติตั๋วไปไม่อยากเลยอากาศมาเหมือนๆอ่ะเอาตั๋วไปไอ้มาปูซูบีกายะบละล่ะกายะบละ2ลงอ่ะ3ลง5ลงกายะบละกายะบละเมย์
ဘက်မှာမဆုတဲ့ရှင်သူကျွန်တော်တို့ဘက်မှာမဆိုင်ရှင်ရေဘယ်လိုလဲအေးဘယ်လိုလဲပြမှာအခုလိုခံမရဘူးမင်းတို့ဘာလဲလာချောက်ပါ easy easy ဂိုင်းလူပြမှာ okay ကျွန်တော်လေဟဲ့ဒါရေလို့တာလူပြမှာတခုလေးဟုတ်အဲ့လေရင်းနေတောင်းလိုက်တာတူဝင်နေနိုင်ရမယ်ဆိုလို့စိတ်ပြတော့တူဖြင်းဖြေးပါတော့အမသူတို့တယောက်ဖြေးပါလေအမကြောက်တယ်ဟိုတယောက်စီခွဲလိုက်ပါလား5 5ဟာဘာကြီးလဲအပင်နဲ့အပင်ဘယ်နှလုံးလဲမလေးအပင်မျိုးစားများတဲ့ဘာသူမှမသိရဟာအဲ့ဒါကြီးကတ်တယ်နော်ကျထားလိုက်ပြန်ရွေးလို့ရပါတယ်အဲ့မျိုးစားတော့ချစ်တလုံးချစ်တော့ခလိုက်တာလေးလုံးနောက်ဆုံးအပင်ငါးလုံးတော့ရောက်ကြမှာလေးလုံးပြေထွက်ကနောက်ဆုံးတော့ပြေဆွဲဆောင်ပြေပြေပြေလို့ပါဆွဲဆွဲကပြေယူကဆွဲယူဆွဲယူဆွဲတန်အကလေးပြေလေးကြောကြော把脚并起来。脚。第一。你要把腿露出来。对，露出来。脚。他压力呢？他来压力，露没着呢。မောလူလင်းကြောက်ပြင်မယ်ကတော့ဒီမှာလင်းတော့မှာပါနော်ဩအလင်းပြလိုက်ရအောင်အမလင်းပြမယ်တော့လင်းမယ်ပြရဲအဲ့လိုနီးစက်ရပြောလို့ရအလင်းပြလိုက်တာတော့နီးစက်ရပြောချက်လိုက်မောလားအစားစားအစားစားโอเคအစားတလိုက်ပါလေးလုံးနည်းနည်းပြောပါဘယ်မှာတော့တလုံးဟာအစားတလုံးဟာစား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 စိတ်သားမောစိတ်သားကြောက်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 စိတ်သားကြောက်စိတ်သားလုံးကြောက်စိတ်သားစိတ်သားမကြောက်စိတ်ခောက်ဆွဲခောက်ဆွဲအမဲလုံးခောက်အသားအသားကြောက်ကြောက်စိတ်အသားမကြောက်စိတ်အသားပါလေကြောက်အသားလုံးကြောက်အသားလုံးကြောက်အေးဒါပြလာအဲ့ဒါကျွန်တော်ပါလဲစိတ်စိတ်သားလုံးတော့ဟိုကိုယ်လေးတိတ်ရနေဆိုင်ကြီးတို့ပဲစိတ်သားလုံးလေစိတ်လည်းပြီးနေပြီပါပြရတယ်ပါပြရတယ်ဘာကသားလုံးတော့မသိလိုက်ဘူးမသိလိုက်ဘူးမိတ်ဆက်တာတော့မကြောက်တို့မသိလိုက်ဘူးသားလုံးလို့ထင်တယ်ပြောတော့ကိုးနားထောင်ပြုတ်ပါလားတူပြလိုက်တာအတန်မတော့ဘူးတူဆိုတော့ကိုးနားထောင်ဟာတူနားအာယုံတော့မရဘူးဟဲ့ညလုံးဒါပေမဲ့ဒီတစ်ခါကအကောင်လုံးဒီပါမှန်တယ်နော်ဒီတစ်ခုပဲကိုးနားထောင်လိုက်ပါဆင်းဆင်းလိုက်ပါကိုးနားထောင်လိုက်ပါဆင်းဆင်းလိုက်ပါเยลโลปิ้วกะเตียวมิน่าเตียวไซจีมิเนเตียวกะเอโซบีเตียวกะบีโอโซยามิเนเดเอมาเนจีเอมาจีบาเปียนเนกามาเลเอมาจีจีเอโซวามาเอบีซีดีเอเอมาเอลุပြောလိုက်ကြကိုကဘီလူကတ်စ်ကစီပီအမအဒီအဲ့လိုဟုတ်တယ်ဟုတ်အိုကေเอเตียวกะเอနော်ဝဲဘီနော်ဝဲစီအဲ့လိုမြန်ပြောပါဘောကမြန်ပြောရမယ်မာနော်ဝဲအစားအခုကြော်လို့ပြအော်โอเคမြန်လုံးပြုမြန်လုံးပြုကိုကအရင်အမဒီကြည့်လိုက်ကြည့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 ်လိုက်အော်ဟုတ်ပြီဟုတ်ပြီအဲ့လိုလုပ်ပြီဟုတ်ပြီဟုတ်ပြီ။ကဲစမယ်နော်။ဘာလင်းစအပြန်ဆိုအောင်နော်။တည့်ရဲ့။အဲဒီလိုပြောလို့။အဲ့ဒီကြီးစားစားရအောင်။အခြေဆုံးမင်း။ဟာပြန်ရပြန်ရပြန်။အခြေဆုံး။မြေခွေးစားရင်စားရင်စားရင်။ A B C D E F G H I okay.
A B C D E F G H I J K A B C D 呀，你说，这个没有变，没来变呀，这个是变 A B C D E F G。就是变成了我们的地方了，啥地方？啊，不要来帮，不就咋？真的呀，老师。天天要说话了，我嘛变冷的呀。那你就不要了。给人说的说没有啊？嗯，你接话都不要毛着。就是我变过来 ，A B C D 要压力不啦？我来丢掉。啊，莫来着。那里面也不要的，喏，对吧？修那面修的，那哪里？จรเอาไปเบ้ยเอาไปเลยนายเนี่ยดิๆนายน่ะซื้อบัสซีโร่ตะขาลาไปไหนมึงดิบ่ครับดิตะเกยล่ะจรเราดีล่ะตะเกยล่ะเอาดิเลยจรเราจะเมียนายเนาะมาสิอ่าจ้าไล่ตาบ่เลยอ่าพี่เลยว่าหลุบ้ามาว่าหลุเลยหลุบ้าหลุบ้ามาเราแม่ดุดิเมียนายดิมาเอ้ยตาตู่กูอ่ะผิดนี่ตู่อ่ะเนี่ยออนไลน์จ้ะมันก็จะลงพี่แล้วอ่ะตาตู่จ่อมาลงนี่ตู่อ่ะตาเปียวนี่ตาเปียวสุดแล้วเดี๋ยวไปเปียวมาล่ะปี้ ไม่ได้เลยเจ๊มาเลยเจ๊มีลาไลน์ตัวเว้ยไม่ไหนดีเลยลงอ่ะช่วงนี้ล่ะอ๋อแล้วล่ะไม่ไหนหมดป่ะเราต้องเข้าไลน์ตัวเว้ยไม่ไหนอ๋อไหนหมดล่ะเสียมาว่าไม่เซ็งอ่ะมาสุดละโอ้มาฮาร์โมนีลูคัสอ่าจ้ะเมโลดีเตยพี่ว่าเด้อครับพี่ว่าเด้อเมโลดีเมโลดีเมโลดีนี่จนเราไม่ให้พี่ว่าเลยเนาะชิคเก้นพี่ว่าเลยเฮ้ยเอาไปละสักกันเลยพี่ว่าละคนละสักกันนี่มาเลยโอ้ยโดนเนาะต้องสักกันเลยต้องสักกันตัวนี้เราเลด
ยูไลเต็ดอ่ะโหเนี่ยยูไลเต็ดอ่ะเออเนาะเออโซโซอะไรจี้ป่ะล่ะโหมาตัวนี้โหมาตัวนี้อ๋อมาอ่ะโซโซอะไรจี้ป่ะล่ะโหมาตัวนี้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 โ
တဲ့နာအယူပေါ့အယူယူအယူလေချုပ်ပြလိုက်ပါလေဘာပြောလဲတော့အေဂျင့်အေဂျင့်အေဂျင့်တော့အေဂျင့်ဝါပါပြီအဲ့တော့အေဂျင့်ဝါမိုးရရွာပြီအေဂျင့်လူကစနေဟေးလူလည်းကျေးဇူးအများကြီးတင်ပါကျေးဇူးအများကြီးပါဒီလိုကျေးဇူးတင်ပါတယ်စနေနေ့မှာအားဖြည့်ပေးရတဲ့အတွက်ဟုတ်တယ်အော်ဟွာလူကစဟေးလူနဲ့ပြောဖို့ပရိသတ်ကိုဟုတ်တယ်ဇလင်းပြကားတစ်ခုဇလန်တွေတစ်ခုရှိရဆုံးရှာရမှာဟာပီဟိုတယ်ကျွန်တော်တို့ဟာပီဟိုတယ်လည်းရိုက်ထားပါတယ်ဗျာဟုတ်ကဲ့ပါဒီလိုပြီးပါလားဟာပီမပြီးသေးဘူးကျွန်တော်တို့ကဒီဟာပီဟိုတယ်အပိုင်းပိုင်းနဲ့အပိုင်းပိုင်းတယောက်တစ်ပိုင်းပါဝင်တာလုံးဝပတ်စီရဲ့ဝိုင်းရှူရဲ့ကျွန်တော်ရှယ်ချမ်းလာတာရှယ်ချမ်းလာဆိုပြီးလက်ကြီးอ่ะရှယ်ချမ်းလာတာလုံးဝကျွန်တော်ကလူမဲကိုဆွဲလို့တကူလုံးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်ကကြတော့ဟိုကမတ်ဆူပန်ထွာနဲ့ဒီတွေးရစကားပြောရဆိုတဲ့အပိုင်းလေးပေါ့ဟုတ်ကဲ့တပိုင်းတပိုင်းချင်းချင်းအပိုင်းလေးအပိုင်းလေးအပိုင်းလေးအပိုင်းပါတယ်အဲ့ကလေးကကြိုးစရာကောင်းတယ်ကြိုးစရာကောင်းတယ်အဲ့ဒါအဲ့လိုဟာတာဟိုကျွန်တော်တို့ကဟာတာမှုကျွန်တော်ဒရမ်မာဒရမ်မာဟာတာလည်းပါဒရမ်မာလည်းအကုန်လုံးအကုန်လုံးအပေးရမှာပေါ့အပေးပါမယ်ပရိသတ်လေးနဲ့ဇာတ်လမ်းလေးလိုက်အပေးကြပါအောင်ရှင်အပေးကြပါအောင်ကဲအဲ့တော့ဒီနေ့ကျွန်တော်တို့ရဲ့ခင်ဗျမတီညီမလေးတွေရဲ့အစီအစဉ်လေးကတော့ပြောစရာတွေနဲ့ဒါနှုတ်ဆက်မှအချိန်ရောက်လာပါပြီကြည့်လို့ဟုတ်ပါရဲ့ရှင်အဲ့တော့အခုလိုအားဖြည့်ပေးတဲ့ကိုတီးနဲ့ရံမောင်လေးညောင်လည်းကျေးဇူးများကြီးတင်ပါတယ်ကြီးစုအားပေးကြတဲ့ပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်မနေ့ဖြစ်မှလည်းအခုလို game season လေးရှိပါသေးတယ်အဲ့တော့ပြန်တွေ့ကြပါမယ်ပါ